ကူကူတိ so, ု့အင်ဒီဆက်နေပေးတာဂျဲဝွန်တော်တိုက်ခန်းလေးများတာဖြစ်ပါသည်ကျမတို့မှာတောသူပြည်ပြည်အင်ကိုကြေကြေဝုံမို့နေလာခဲ့ရသူဖြစ်၍ဒီတိုက်ခန်းချင်းချင်းလေးဝယ်အသက်ရှူချက်လာပါသည်လူဦးရေကိုလည်းကြည့်ပါအောင်အီယန်ဤအဒီမတီဂျီဟူဆိုရမည်ဘွားမင်းကူကူတို့ဖေဖေကူကူတို့ဖေဖေဤအမကူကူကြီးကြီးဖြစ်သူတောသူစားကူကူအကူကိုထွန်းတာနှင့်ဇနီးရဲ့အပြင်တာသမီး၃ယောက် ကိုကိုညမအပြူပေါက်လေးတောင်းနေဆိုတော့အလုံးပေါင်း900ကျမနှစ်ကိုကိုဘာပေါက်လိုက်တော့1000ရမလို့တာမလှတဲ့နောက်ပြီးကိုထွန်းသားကြီးကလေး100ရောက်ကလည်းစူထားဆောလာတီးကလေးတို့ဤမိခင်ကလည်းသူဤသဒသမီးများကိုဟဲ့ဆို၍တချမ်းမငေါ့စပူသမင်းချက်ချိန်မလွှဲ၍ဂျန်တိအချိန်တွင်ဝတ္ထုမဂ္ဂဇင်းစာအုပ်များနှင့်တာမြွေညော်နေတတ်တီးတအိမ်တော့ကြောက်ရ ती ကတော့ဘွားဘွားမြင်မှာပဲ သူနောက်ဒုနိယားလိုက်သူကဒေါ်သူစားဖြစ်၍တတိယဆွဲသူကတော့မိကောင်ပေါမှန်လေးအမရဆန်သာဖြစ်သည်ကိုကိုဖေဖေဦးဇန်သာကတော့လူရိုးလူရဲတဦးသာဖြစ်သည်အမင်းနဲ့အမကိုတန်ရောစဉ်ကြည့်သည်တာသမီးများကိုခင်တွဲသည်မြေးများကိုချစ်သည်ချွေးမများကိုလိုက်လျောသည်ကိုကိုတို့အကိုထဲကြီးပြတ်များဟုဆိုရပီလိမ့်မည် varphi မြင်သည်တစ်ချိန်ကရှမ်းရှမ်းတောက်ထင်ပေါ်ခဲ့သောရေမင်းကြီးတော်မင်းမကျော်ကြီးဖြစ်ခဲ့သည် ဖေဖေဒီလည်းပြန်တန်းဝင်အရာရှိတယောက်ဖြစ်ခဲ့သည်ကြီးကြီးသူစားကြီးတက်ကတူမြောက်ခဲ့ဘူးတော်လည်းသူခေတ္တကာကနမဲကြီးဖြစ်ဆိုသောသာသနာပြုចောင်းထွတ်မနာကဲတူဖြစ်ခဲ့သည်ထို့ကြောင့်လည်းကိုကိုမိဖမင်းဆွေမျိုးတိုင်းဝိုင်းကအရာရှိအာခံသားသမီးကိုသာအထင်ကြီးကြည့်ပညာတတ်လူတန်းစားကိုသာလိုရာဝင်သူဟုထင်သည်အကိုကြီးကိုထွန်းသာသည်ကုံတွယ်ရေးဌာနမှအရာရှိတအူဖြစ်ပြီးသူဇနီးမခင်မှသည်မြွဲ့နယ်ဆရာဝန်ကြီးတအူ၏သမီးဖြစ်သည် သူမ့ကိုတိုင်းကဆယ်တန်းအောင်ပြီးကျောင်းထွက်ခဲ့သူဖြစ်တဲ့အတိုင်ခုခေပညာရေးကိုအထင်မကြီး။"သင်တို့တို့ဘို့အလုလုဆရာမလို့ဟုရွှေပေါ်မြတင်နေရခဲ့သူဟုဂုံယူ दी ။၁၂ဘေးတိုက်ခန်းချင်းလေးတွေနေနေရသည့်အတိုင်အီမီဒါဆူကြီးစိတ်သက်သည့်ရွှေတောင်ချားလန့်မှတိုက်ဒီရှင်တို့လားဟန်တခွဲသားနှင့်သွာလာဆဆန်တတ်သည့်သူတို့ကိုတိုင်းကအကြောင်းမလှ၍ချမ်းချမ်းတသာရှမ်းရှမ်းတော့မနေနိုင်သည့်အတိုင်နေနိုင်သည့်ဆွေမျိုးများကောင်ကိုဖော်ထုတ်၍အမြဲဝင့်ကြွားတတ်ကြသည်" ကိုကိုကိုပင်ဆွေမျိုးတည်းမှမောင်နှမဝံခွဲတော်သူတရားသူကြီးတ ữu ဤသမီးတက္ကသောမှကတိကဆရာမတ ữu နှင့်ဖိစားရန်ဆဲဆပ်ပူသည်ဟုကြီးကြီးသူ जा ကအမဲပြော်လေးရှိသည်ကိုကိုတီသူတို့ဇကားကိုနားမထောင်ဘဲဂျမကိုလက်တတ်ခဲဟန်တူရသည်တီဂျမမတာမန်ကုန်တယ်တာသမီးဖြစ်၍ဂျမကိုသူတို့အထင်မကြီးကြပါ။နောက်ပြီးရိုးရိုးနှင့်တောဆန်ဆန်ဝတ်စားနေထိုင်တတ်သောမိမိတို့ကိုကြည်ရတဲ့အထင်သေးပုံရသည်ပြီးတော့ဂျမသည် ဖွာရခဲ့သည့်တိုင်အလုံးလက်မဲ့တူတာဖြစ်စေသည့်တကားနောက်ခံအပြင်လည်းမခင်မာတို့လိုကုံမရှိလာကြီးနန်းနှဲ့အိယာထလျင်ဖွာမြင့်အတန်ဒီစည်ညာ၍ထွက်လာသည်အသက်80ကျော်တော့လဲဖွာမြင့်မှာကျမတန်ကျမတန်ဆန်းဆွဲဖြစ်သည်သူမျက်နှာတော့ပဝါကိုသူ့ကိုယ်တိုင်ျှော်သည်အင်ကြီးနှောင်ကြီးများကိုတော်သူစားမှလဲ၏မိသူများျှော်ဖွတ်ပြီး၍မရဟဲ့အမလီအိတ်လိုက်ကြတာနော်၆နာရီထိုးတော့မယ်ဟဲ့ဖွာမြင့်အတန်ကြောင့်ကျမငေါကနေထားတိုင်းမိပါသည် ညကကိုကိုအစွဲကောင်း၍ကိုနာရီခွဲပွဲရုတ်ချင်သွားကြီးမိသည်ပြန်လာတော့သူများတွေအိတ်တော့နှစ်ယောက်တည်းလှုပ်လှက်လှက်အမီဖို့ကြောင့်မှာစကားပြောနေမိကြရာနှစ်နာရီထိုးကနီမှအေးရဝင်ဖြစ်သည်အေးင်းမဝ၍ကောင်းမှုရသည့်အထက်ကိုကိုကဒင်တွင်နှစ်ယောက်ပေါင်းအေးရ၍အချိန်လမဲ့ဆန့်သာသည်ဖြင့်ညောင်ညားကန်ကဲနေပါတော့သည်ကိုကိုကကျမကိုအသာပြန်ဆွေး၏အိတ်စီပါသည်ကျမတို့နှစ်ယောက်ကရင်ကိုကလကာတစ်ခုဖြင့်ကာယံထားပါသည် အင်းညီအမ်းလာကုလိုအော်ဒါဟာပွားမြင့်ခြင်းမယ်ရုံးနေပါဘီအစ်တအေးဆမ်းမှာတော်ကြာနေမကောင်းဖြစ်နေမယ်ဟင်အေးရဲဘုကိုကိုကိုယုံတော့ဘုအင်းကြီးဘုမတားရသေးဘူးတော်ကြာကိုလင်ဝတ်တော်အလင်မြမလုပ်ွေးနိုင်ဘူးဆိုကြီးကြီးသူသားပြောနေအောင်မယ်ဘုမတားရသေးလဲဒီတိုင်းဝတ်တော်ပါ့မေခနာဖြစ်ဖြစ်လဲနေဆမ်းပါအောင်ဟဲ့မခင်မညှင်းတွေညင်းသားတွေစားဖို့တောက်ဖို့ထားပြုတ်ချက်ပြုတ်ပါတော့လာညီးတို့များကြီးလိုက်ရင်ဒီလိုကြီးပဲကြီးဆမ်း မခင်မာဒီအခမ်းအနဲမှာအချင်မုတုတကရေချိုးခန်းတွင်ဝင်သွားပါသည်။နောက်မှတူသားငယ်ဆုံးတူတူဒီအခန်းဝတွင်ရပ်ရွငိုနေလေသည်တူတူလေးလားလားအန်တီစီလာဂျမကမနေတာ၍တူတူကိုဝင်ချော့နေမိသည်။ထိုစဉ်အေးမြဆန်တာကလုံချည်ချင်းရှာမဝလုံးတလုံးဖြင့်ရေချိုးခန်းဝတွင်ရပ်ကာတကားကိုတဒုံးဒုံးထုပါတော့သည်။မမခင်မာမမခင်မာမြ мян လုံဆန်းမှာဒီမှာကြောက်မြင့်မီပဲနေတော့မယ်။အိဘာဟာခဏလေးညနာတည်ုံတင်မှာ မခင်မာရေချိုကမ်းမထွက်လာပြီးမိဖုကန်းတဲ့တို့ဝင်သွားရာတူတူကငွေရိုလိုက်ပါသွားသည်မခင်မာ၏သမီးနှင့်တာကြီးနှယောက်သည်မိဖုကန်းတွင်베ချိန်ကရောက်နေသည်မသိသမင်စပွဲတွင်တိုင်းကမလိရသည်တော့ပေါမုံများကိုဝိုင်းဖဲ့နေကြပေပြီအမလီတော်ကဲလိုက်တဲ့ဟာရီနော်လူကြီးတွေဘုံမဖျားသည်ဘူးဟဲ့ဟော့တော်ကုံမာပြီးပေါမုံတစ်ခုလုံးကြွက်ကြိုက်ထားသူလိုပဲဓာပီစံဓာပီစံကျမကမုတ်လိတီသားကိုအလျင်အမြန်ယူ၍တော်သူစားလက်ထဲသို့ထည့်ပေးရသည် โอ้ยินนี้ก็ပြင်စူနေတာจาล่ะပြီးစမ်းစီးလို့မပြီးသေးဘူးလားယေနံစီတော့ကုန်မှပြီးတော့တော့သူဇာတဲတာတော့ယิน뢰တို့ဒီမခင်မှာစမ်းစီးမပြီးခင်တဲကစူနေနေပြီးဒီစီစဉ်မှာလဲနေ့စဉ်တွဲနေကြဖြစ်သည်အမှန်တော့ယิน뢰စူသည်ညိမခင်မှာဣထမင်းဟောကတင်ရန်အစဉ်သင်းဖြစ်နေရမြည်ဒီအတွက်ကျွန်မတီလဲတောင်းဝင်မကင်းပါခလေးတောင်းရောက်မိခင်မခင်မှာအရင်ဥစွာထားရေထမင်းကိုကျွန်မပြင်သိင်းဒီမဟုတ်ပါလား ဒါကိုမခင်မကလည်းဂျိနတ်ဟံမတူညူစုလီတီဒေါ်သူဇာကလည်းစောင်းမြောင်းပြောလီတီအင်းချွေးမတစ်ယောက်တည်းနော်ခြေအလုံးပြည်တယ်ချွေးမနှစ်ယောက်ရှိတယ်နော်ခြေတိုးမှမပြည်ဘူးဆိုတာလိုဖြစ်နေပြီဒေါ်သူဇာစကားကိုကျွန်မနားလေပါသည်အိန်တိန်တွင်ချွေးမတစ်ယောက်တည်းရှိစဉ်ကတွေ့ကရရမိသူမရှိတဲ့ဖြင့်တစ်ယောက်တည်းလောက်ကန်ရအိန်ရှိရေအလုံးရေပြင့်အောင်ခတ်လေသည်ချွေးမနှစ်ယောက်ပြက်လာတော့ကတုံးနှစ်တုံးတွေ့ကပ်ပြီးမခတ်ကြတဲ့ဖြင့်ခြေတိုးမှမပြည်သောအဖြစ်ကိုဇကပ်ဘော ပုံဆိုချင်းဖြစ်ပါသည်။ကျမအနေနဲ့တွေ့ခဲ့လူစိမရှိပါ။သို့တိုင်အောင်ကျမဒီအိမ်အလုတ်ကိုစန်းတော်ဝါးစတင်လောက်ခံရသူဖြစ်တဲ့ဖြင့်အထာမကြလာသေး။နောက်ပြီးကျမဒီအီမြကြီးမာတော်မိသားစုနဲ့မနေခဲ့ဘူးသေး။ဤသို့လျင်ကြီးလေးတော်အိမ်နောက်တော်ဝင်ကိုမထမ်းဆောင်ခဲ့ဘူးသေး။ကျမတို့မိသားစုမှာမေမေတော်ကြီးနဲ့ကျမဘာပေါင်း၃ရောက်သာရှိသည်။ကျမဒီမေမေနဲ့တော်ကြီးတို့ဤတိုးတဲတော်ခြေသမီးဖြစ်သည်။ ကျမကိုခရင်းငယ်ပါမှာရူးရလိုလိုက်စေ။ဖားတစိုးဖြစ်သည့်တိုင်ကျမတို့အချိန်ဤသည့်တင်းတင်းငယ်ငယ်မရှိခဲ့ပါ။မိမိကဇေယောင်းသည့်ဒေါ်ကြီးကဆက်ချုပ်သည့်အိမ်တွင်ကုဘော်လံဘတ်အိမ်ပေါ်ရှိသည့်ကျမသည်မိဖို့ချောင်မဝင်ခဲ့သဘူ။ငွေကိုကန်၍မကန်ဝှဟဆဘူ။ထို့ကြောင့်လေကျမအိမ်တော်ပြူမီဆိုတော့မိမိကစိတ်မကောင်းဒေါ်ကြီးကအံဩသည့်ခွခိကအလင်ရောမရပါအလုံးလုံးမှာတံဃာရှိတာသမီးရဲ့အလုံးမရသည်ပဲနဲ့ဖြစ်ပါမလား။မိမိကကျမတို့အဲ့ ထူထောင်ပင်ပန်းပြောချပါသည်တသက်လုံးကြွေးမွေးပညာသင်ပေးခဲ့ရပြီးတမိဒုဆာတစ်ပြားမှမဆောင်းရသည်သည့်တိုင်သူတို့အတွက်စိတ်မခုပဲတမိအတွက်တာပူပင်တော့မေမေမြတ္တာကိုလည်းကျွန်မလေးစားသည်တမိနဲ့မကြခင်လုံးရမှာမေမေအရင်တလောကအင်တာဗျူးဖြေထားရတဲ့လောကမကြခင်သိရမှာပါရမယ်လို့လည်းထင်ပါတယ်အေးလေတို့များခက်ကတော့ဘာမှမပူပင်ရပါမယ်ကိုဆားလိုက်ပြေးလဲပြပြော်ပဲသူများရင်တလားကိုတင်တော်ဆားနေလို့ရတယ် သမီးတို့ရှားထားတယ်ဆိုတော့အင်္ဂါရောရပါလားရပါပါမိမေရဲ့တို့တိုင်အောင်မိမေဒီကျမတို့အတွက်လက်ဖို့လက်စားအပြည့်အရင်နှင်းငွေ1000ကိုအတင်းထည့်ပေးလိုက်သည်ကျမကရန်ကုန်ပြင်ရောက်ချင်းဗမာအထာသည်ကျမတို့အတွက်အင်္ဂါပြီးလ يه အိုးခွက်ပုဂံဆဝေရချမ်းရဦးမီကိုကိုဖေဖေကိုတိုင်းဘကိုးတို့လိုက်ကမိမေနှင့်တွေ့ဆုံသည်ကိုကိုတွင်အမီမရှိတော့ဖဝါမြင်ကောင်ကောင်းကနေမကောင်းသည်ဆိုလာလိုက်မလာခဲ့ ခုပုံဆိုလျင်ဘွားမြင့်လိုက်မလာတာတော့ဗာဒီရဲ့ဟုကျမတို့မိသည်မိမိနှင့်တော်ကြီးတို့သည်အေးစင်ရိုးသားသူများဖြစ်၍ဘွားမြင့်လိုပုံစံမျိုးကိုမြင်ရလျင်ကျမတို့အတွက်စိတ်ပူအုံးမိမှမလွဲပါလက်ထက်သည့်နန်းကတော်သူစားနှင့်စကားပြောရသည်ကိုပင်တော်ကြီးကမျက်နှာပြက်နေသည်မိမိကမတိဟန်ဆောင်ပြီးအလိုက်ထိုက်ပြောင်းပြောသည်တော်သူစားလီတန်ကထုံးစံအတိုင်းအထက်စီးကားဖြစ်နေသည်ကျမကမျက်နှာပူပူနှင့်နေရသည် ခုလိုများကျမညနာငယ်ငယ်နေနေရတီကိုမြင်ရလို့မေမေရင်ကျုံးမိလားမသိခိိ့စားမရှိပါဘူးလေနောက်တစ်ပတ်လောက်ပဲနေရပါပဲဟုစိတ်တင်းကဟင်းရွက်ဝိုင်းဆိုင်နေနိုင်မိတီလာကုန်လျင်အင်ရတော့မိဒီတော့မှကျမစိတ်တိုင်းကျအိမ်ထောင်လေးကိုပြန်တိကာကိုကိုနဲ့ပျော်ပျော်ကြီးနေမိယခုတော့ကျမတို့မှာလက်ထပ်ပြီးတဲ့အချိန်လွတ်လွတ်လပ်လပ်ပျော်ပျော်ရွှင်ရွှင်နေကြရသည်ကိုစုံမြင့်တို့အိမ်တွေနေခဲ့ရတော့သုံးရတာများသည်ပင်အပျော်ဆုံးနေများဟုဆိုရတော့မိ တိုးတော့သူများရင်ကြကြနေရွေးမဖြစ်ပြီးတော့ကိုကိုအတွက်အသွားရင်လာရည်ကရှိသေးသည်အိန်ထောင်ကြသည်ဆိုလျင်ပင်တကယ့်ကိုတိုးတိန်ထူတောင်နိုင်ပါမှအိန်ထောင်ရသာပေါ်နေနိုင်တော့မည်ကိုကျွန်မတွေးမိသည်လက်ထက်ရုံနဲ့အိန်ထောင်ပြည့်တီဟုမဆိုနိုင်သေးပါကလားယခုကျမတို့လက်ထက်ပြပါပြီအိန်ထောင်ထူတောင်လို့သေးသည်အများကြီးလိုပါသေးသည်ရှေ့လျှောက်ဘာတွေရင်ဆိုင်ရဦးမည်မသိကိုကိုဒီနေ့အိမ်စပေါ်သွားပေးရမယ်နော် จม่าอเมี่ยวจี้เหมี่ยวมีเกะตี้เนอเยี่ยวตึนโกโก้โกจม่าตะดิเป๋มี่ตี้ดอตุซ่าอนา๋ตึนชีเหนีตี้โกจม่าตะดิมะทาหมี่ดีมาเป๋ซีซินหลงเนไล่ปารอหลาอีเอ็งซะบอกาแล้ซีจี้ปาบีเน่เอ็งฮ่ากากาแล้ตะหละเป๋ตะหละเป๋เน่เน่เนียแบพี่รอญีหลงมะก๋ินซุ๋มี่ซ้อมี่ชีหย่างบ่อจม่าโกโก้ญะนาโกอากูตะจี้จี้มี่ปาตี้จม่าอนีเน่โกโก้ตาอากูยาชีปาตี้จม่าตีเอ็งตึนมะหนีจินมาอนีจินเจ็ดตีแดเซ่จินเจ็ดลาปาตี้ ကျမလူကိုကိုကိုတီပြီးဖြစ်ပါသည်တို့တိုင်အောင်ကိုကိုနှုတ်မှစကားသက်သက်မထွက်ခဲ့တော့ပါအေးသွားတာပေါ့ကိုကို young အပြင်ဝင်လိုက်ပါမယ်တကယ်တော့ဒီနေ့ဖို့ကိုကိုတီ young မခွင့်อยู่ကအိမ်ကိစ္စလုံမန်းလိမ့်မီဟိုကျမထင်ခဲ့သည်ကျမတို့အတွက်အရေးကြီးလာတော့အရေးကြီးဆုံးဟုပင်ဆိုနိုင်သောကိစ္စတရက်ကိုကိုကိုကအေးစက်စက်လုပ်နေပုံကိုကျမနားမလည်နိုင်တော့ပါကျမတီတော်သူစားမသိအောင်မျက်နှာရိပ်ပြ၍ကိုကိုကိုအိမ်အရနားခေါ်လာခဲ့ရသည် ကျမတို့အတွက်တည်တံ့နေရဟူဖြင့်ကလကာချားထားသောဒီအိမ်ရာလीတာရှိသည်နေပါအောင်ကိုကိုလှိုင်းတို့มาအင်ရဖို့တိတ်အေးကြီးနေရမဟုတ်ဘူးလားကိုကိုခွင့်ယူပြီးတော့ပြီးမဟုတ်ဘူးလားဗာလဲယင်ကိုကိုကဗာကြီးကြီးတစားစကားနားထောင်းပြီးမပြောင်းမဲနေတော့မလို့လားဟုတ်လားကျွန်မဒီကိုကိုကိုအားမလို့အားမရမိယင်မျက်ရည်များပင်လေတာမိသည်ကိုကိုကစိတ်ပြက်လက်ပြက်နဲ့ကရင်ဘောထိုင်ချလိုက်ပြီးကိုကိုတိရဘောလှိုင်းရကိုကိုမှာပြောမပြခြင်းနဲ့ခက်ခဲတခုရှိနေလို့ပါ ကျမမျက်နာကိုမကြည့်ဘဲပြောပါသည်ကျမခြေချင်းရိတ်မိလိုက်ပါတယ်ဟိုပြောပါတော့ကိုကိုရဲသဘောပေးဖို့ငွေမပြည့်တော့မှမဟုတ်လားတိုင်းငွေတွေထုတ်လိုက်မယ်လေဒေါ်သူဇာစကားကိုလဲခုမှကျမစဉ်းစားမိသည်ကိုကိုဒီလူတိငွေထက်အိမ်မတောင်းကောင်းတောင်းလိမ့်မီထိုခါကြီးကြီးဒူဇာနေဖြင့်လွယ်လွယ်ကိုကိုထုတ်ရင်းလို့မီမဟုတ်ပြီပြီးတော့အကိုကြီးကိုထွန်းတာပင်ရခုတိုင်အင်းဒီရှားမနေနိုင်သည်ကျမတို့အုပ်အတွက်ငွေထုတ်ပေးနေရင်မတရားမိဖြစ်သည် ဆိုင်ငွေကိုကူကူမတုံ့ခြင်းမအောင်ကွာပြီးတော့အင်အောင်ပစ္စည်းတွေဝယ်ဖို့ကရှိသေးတယ်လေဒီလိုလုပ်မယ်လေငွေကိုပစ္စည်းဝယ်ဖို့ချန်ထားမယ်ဟိုလှိုင်းလက်ဝက်လက်စားတွေအိုးလှိုင်းရဲ့ဒါဆိုပိုးစိုးတော့မပေါက်လှိုင်းမမြင်သေးရင်လည်းပဲကောင်းပါမလားမမြင်မသိနိုင်ပါဘူးမမြင်မသိနိုင်ပါဘူးကူကူရဲ့ဒါတွေလှိုင်းလဲမြဲဝတ်တာမှမဟုတ်တာပြီးတော့တရားယောက်စီမှာပေါင်းရယ်ပောင်ထားလိုက်ပေါ့ကူကူအဲလှိုင်းတို့စင်ပြေတဲ့အခါပြန်ရွေးကြတာပေါ့နော် ကိုဘကူရဲ့အင်ရဘူကအေးသာကြီးပါတယ်အခြားအားရိစဉ်းစားမနေပါနဲ့ပြီးတော့လိုင်းပြည့်စီရဲ့လို့ခွဲချာမနေပါနဲ့ကိုကိုရဲ့လိုင်းတော့လင်းရအများရဖြစ်လာပြီပဲရှိတဲ့ပြည့်စီနှစ်ရောင်းပိုင်တာပေါ့မဟုတ်ဘူးလားနောက်ဆုံးတော့ကိုကိုကသဘောတူရတော့သည်ဂျမကလက်ဖို့လက်စားများတဲ့မှာဂျမမွေ့ချင်ဆုံးရွှေဆွဲကြိုးတစ်ခုနဲ့လက်ကောက်တရံထုပ်ပေးလိုက်ပါသည်မိမေတို့ကလူကြီးပြည်ပြည်ရှေးဆန်းဆန်းရွှေကြီးတက်တက်တနစ်တဘုလှောက်ထားခြင်းဖြစ်ပါသည်ဂျမကတောဆန်လာသည်ဆိုကမိသည့်အခါများမဝတ်ခဲ့ เจ้าနှင့်ရောသောပစ္စည်းလေးများတာတခါတည်းရင်ဝတ်သည်ခုမှပင်ဟဲ့ရွှေစိုတာဖိုးမစုံမှုအရေးကြီးရေကြီးတသက်ကမှာငွေရဖို့လွယ်တာဟုတော်ကြီးပြောမှုဒီကိုသတိရကမိမိကိုလည်းကျေးဇူးတင်မိပါသည်ထိုနေ့ကကိုကိုပြန်လာကိုမြင်ရသည်မှာအမောဆုံးဖြစ်ပါသည်ညနေ9နာရီလောက်မှာကိုကိုပြန်ရောက်လာသည်ညနာကမကောင်းလားချီအဆင်မပြေဘူးလှိုင်းရေကိုကိုလည်းလှိုင်းပစ္စည်းတွေကိုအတီးတယောက်စီมาထားပြီးငွေနဲ့ထောင်းလက်ငင်းသွားပေးတာဘဲ ပထမနေနေတဲ့လူတွေကမပြောင်းပြစ်တော့ဘူးတဲ့ကွာဟင်းစိတ်ပြတ်လိုက်ဒီမှာပြောဖို့ရာမရှိတော့တိရကာအိမ်ထက်ချာရလျှင်တစ်နှစ်လောက်တော့ကြာဦးမည်လက်ထပ်ပြီးဒီနောက်ပထမအဦးဆုံးအချိန်ဖြစ်ထုံးညကကျမငူမိပါသည်